အခုနောက်ပိုင်းမှာတော့ဒီ digital career ဆိုတာကိုလူငယ်တွေတော်တော်စိတ်ဝင်စားလာကြတယ်။အကျိုးစိတ်ဝင်စားတာပဲရှိတယ်။ဘလို့မှန်းလည်းမသိဘူး။ဆိုတော့ကျွန်မအနေနဲ့ဆိုရင်ဘလို့စပြီးတော့ဒီ project ကိုရလဲပေါ့နော် international project ကိုတော်ဒီကိုအနေနဲ့ဒီ translation လောက်ရတာမှာပေါ့နော်စိန်ခေါ်မှုအဓိကဆိုရင်ဘာဖြစ်မလဲဘာကကိုအဓိကစိန်ခေါ်မှုဖြစ်မလဲအဲအဓိကကထိုင်ကြရဟိုတူမနာချစ်တစ်ချိန်လုံးထိုင်ရတာတော့ပြင်းကြတော့ကောင်းကိုပဲကိုရှိရခါကြတော့လေဒါပေမဲ့ဟိုဘယ်လိုပြောမလို့အရန်တော့ဟိုမဖြစ်ဘူးပေါ့နော်အရန်တော့ဟိုအရန်စိန်ခေါ်စရာကြီးတော့မဖြစ်ဘူးဘာလို့လဲဆိုတော့ကိုက passion ရှိနေတဲ့ခါကြတော့ဒါကကိုပျော်မွေ့တဲ့အလုပ်တစ်ခုဖြစ်နေတဲ့အတွက်ကြောင့်မို့လို့တော့ပြောရတယ်တစ်ခါခါအရင်အလုပ်တွေများသွားရဲ့ဆိုလို့ရှိရင်ခါတထမင်းစားလို့ရှိရင်ဒီနောက်မှာအကန်နဲ့ zone နဲ့ထားပြီးတော့လုချတဲ့ခါမျိုးလည်းရှိရအခုနောက်ပိုင်းတော့တော်တော်ကျဲဝတ်ပိုင်းဟိုနည်းနည်းကုဖြစ်ပြီးနောက်ပိုင်းကျတော့တဖြည်းဖြည်းအလုပ်ကပါသွားတယ်အဲ့မတိုင်ခင်ကျဆိုတော်တော်ကြီးကို run ခဲ့ရအဲ့လိုမျိုးအချိန်တွေလည်းရှိရဆိုတော့အဓိကကတော့အဲ့လိုမျိုးဒီမှာထိုင်ရတာကြာပြီးအညောင်းအယံမိရပေါ့နော်ညောင်းယံမိအဲအဲ့လိုမျိုးတော့ဟိုစစ်မြင့်နဲ့ပတ်သက်တဲ့ဥစ္စာတွေရောနည်းနည်းတော့ယူဆိုင်ရတာပေါ့နော်ပြီးလို့ရှိရင်မျက်စိကလည်းဒါတော်တော်ကောင်းတယ်လို့ပြောလို့ရတယ်အခုချိန်ကြီးကိုကတစ်ချိန်လုံးကွန်ပျူတာကြည့်စကရင်ပဲကြည့်နေရတယ်ကိုယ့်လောက်ကစကရင်ပဲကြည့်ပဲဟိုမနေလို့မရအောင်ဆိုတော့လေဆိုတော့အခုချိန်ကြီးဒီဟိုကပေါ့မျက်မှန်နေပါတယ်မတိုက်ရအောင်ဆိုတော့အရင်ဆိုအဲ့ဒါတော့လုံးဝနော်နည်းနည်းဝါတာတော့ဖြစ်လာတော်တော်လေးတော့ဘာပဲပြောဒီလောက်တော့ရှောက်ကြည့်တာတော့မျက်မှန်မတိုက်အောင်ဆိုတော့ဟိုဖြစ်တယ်ဆိုတော့နောက်ခုညီမကဒီ local project ဒီပေါ့နော်ဒီ company နဲ့လုပ်တယ်ခုနပြောလို့ company လုပ်နေ HR content specialist လဲပါညာလုပ်နေတယ်ခုနပတ်ဆိုင်လုပ်ခြင်းတော့အပြင်အလုပ်တွေလည်းလက်ခံတယ်ပေါ့ဆိုတော့ခု international project တွေလည်းတောက်လျှောက်လုပ်ခဲ့တယ်ပေါ့နော်ဆိုတော့ကိုပထမဦးဆုံးမှတ်မှတ်ရပါပေါ့နော် international project ကဟိုဘလို့ရသွားလဲပေါ့ဘာလို့ဒီမိကွန်းလေးမေးလဲဆိုတော့အခုနောက်ပိုင်းမှာကျွန်တော်ဒီ digital career ဆိုတာကိုလူငယ်တွေတော်တော်စိတ်ဝင်စားလာကြတယ်အကျိုးစိတ်ဝင်စားတာပဲရှိတယ်ဘလို့မှန်းလည်းမသိဘူးဆိုတော့ညီမအနေနဲ့ဆိုရင်ဘလို့စပြီးတော့ဒီ project ကိုရလဲပေါ့နော် international project ကိုညီမဆရာရတော့အမှန်တကယ်ညီမတို့စလုပ်တော့ရချင်း freelance ဆိုတာကိုလူတွေကဘာမှတော့မသိရလူတွေအများကြီးပဲအခုမှသာအရန်ခက်စားတာပေါ့နော် covid ဖြစ်ပြီးနောက်ပိုင်းမှာ work from home တွေပဲ freelance တွေအရန်ခက်စားတာညီမတို့က freelance ဆိုလို့ရှိရင်ဘာကြီးလဲအဲ့လိုမျိုးတွေပါရအောင်ပြန်မေးတဲ့ခြေအနေတခုပေါ့နော်တော်တော်များမသိကြကိုကအဲ့ချိန်ရောကဘလို့ဖြစ်လို့ဒီစကားလုံးကိုသိသွားတယ်တော့မသိဘူးနော်အဲ့တော့ငါ freelance လုပ်မယ်ဆိုပြီးတော့ရှောက်ရှာရှာတော့ပထမဆုံးလောက်က facebook ကတွေ့တယ်အမအားကြောင့် Facebook ကိုတောက်လျှောက်တုံးတာအဲ့လိုမျိုးအရင်တော့သူပြောတယ်ငါ Facebook တုံးတာအလကားတုံးတာမဟုတ်ဘူးငါအလုပ်ရှာနေတာငါ Facebook ကိုတက်ပြီးတော့အချိန်မရှုံးဘူးအမြဲတမ်းအဲ့လိုမျိုးပြောတာအဲ့ပထမဆုံးလောက်ကလည်း Facebook ကတွေ့ရတွေ့တဲ့အခါကျတော့သူကဘာလဲဆိုတော့ဟို website link တစ်ခုကို share ထားတာလူတစ်ယောက်ကလူတစ်ယောက်က share ထားအဲ့ share ကလူကမြန်မာပဲအဲ့ဒီမြန်မာကလည်းသူ့ရဲ့ website သူ့ရဲ့ website လားသူမဟုတ်သူအလုပ်လုပ်နေတဲ့ website လားတော့မသိဘူးကွာအဲ့ဒီ website link ကို share အဲ့ link ကိုနှိပ်လိုက်တဲ့အခါကျသူကမျိုးပေါ့ဒီစီဝါရီတို့အဲ့လို management ဘိုင်းတို့ပတ်သက်တဲ့စောင်းပါတွေဘာသာပြန်ဖို့ဆိုပြီးတော့ freelance အလုပ်စောင်းပါတွေပြန်ဖို့အဲ freelance အလုပ်ခေါ်ထားရဖြစ်အဲ့ link ကနေပဲအလုပ်လျှောက်ရလျှောက်ရတဲ့ခါကျတော့ဟိုကအဲ့ link ကနေအဲ့လိုမျိုးသူလိုအပ်တာတွေကိုကနှိပ်ဖြည့်ပြီးတော့တင်လိုက်ပေါ့တင်လိုက်ပြီးတဲ့ခါကျ email ဝင်လာ email ဝင်လာအဲ့ဒီ zona share တဲ့လူစီကပဲဝင်လာသူက email နဲ့အဲ့ဆိုဒီလိုမျိုးသူကသူအလုပ်ကြောင်းနေပြောပြမှာဒီလိုလိုဘာသာပြန်ရမယ်တပုတ်ကိုဘလောက်ပြီးမယ်ဒါပေမဲ့ test ဖြည့် test တပုတ်လုပ်ပြရမယ်ပေါ့နော်ဆိုတော့ဆမ်ပီဆမ်ပီပုံစံမျိုးစတက်စတဘုတ်ဆမ်ပီတစ်ခုပြန်ပြရမယ်ဆိုတော့ပြန်ပြလိုက်တဲ့ခါကျတော့ဆင်ပြေရယ်ဆင်ပြေကြိုက်တယ်ပေါ့နော်ကြိုက်တဲ့ခါကျတော့အဲ့မှာလုတ်ဖြစ်သွားလုတ်ဖြစ်ရင်ねသူကအဲ့မှာအဲ့ဒါနိုင်ငံသား site ဖြစ်မယ်ねအခုတော့မရှိတော့ပြတ်သွားပြီတော်ကြာပြီအဲ့ဒီဟာကြီးလူမျိုးပေါ့နော် तू ကတပုတ်ပြီးရင်အချိန်တော့ तू မပေးဘူးねတွေ့တိတ်ပြီးတော့လေအချိန်ကန့်သက်ချက်မပေးဘူးねတွေ့ကိုဘသာကိုပဲအဆင်ပြေတယ်လို့လုတ်ပြီးတော့ပဲဟိုပြန်ပြန်ပို့သူကတပုတ်ပြီးရနေတယ်အဲသူကလည်းအဲအဲ့နေတော့မဟုတ်နောက်တစ်ရက်လောက်ဆိုရင်နောက်ထပ်ပြန်မယ်တပုတ်ပို့အဲ့လိုမျိုးတွေနေအဲ့ဒီကနေစကြရပါတော့နောက်တော်တော်များများတချို့ဥစ္စာတွေလည်း Facebook က Facebook group တို့ဘာတို့ကနေရတာတွေလည်းရှိတယ်။ဒါပေမဲ့အခုကျတော့ Facebook ကအဲ့လောက်ဟိုတင်နေဆိုရင်တော့မှလည်းမလွယ်တော့ဘူး။ညီမတို့တော့ဒါလုံးမဲ့လူကမသိကြဘူးအဲ့လိုလောကကောင်းတယ်။အခုကျတော့ဘယ်ပြောမလို့ငါစားဟုတ်ငါဟတ်တယ်လို့ပဲဖြစ်သွားတယ်နေလားအထူးရှာတယ်အကုန်ဝိုင်းဟတ်တဲ့ကကြတော့မလွယ်တော့ဘူးသူရှိတာတော့ရှိရဲ့ Facebook တော့အဲ့ပေါ့ဆရာဟိုအရင်ထွက်ခဲ့တဲ့စာအုပ်တုပ်ထဲမှာပါခဲ့တယ်လို့ပေါ့ Facebook ကိုကိုကသုံးမလား Facebook ကကိုကိုသုံးမလားဆိုရင်သဘောမျိုးပါမဟုတ်သူဆရာတို့လည်းပွင့်လင်းပြောလို့ရှိရင်ဟိုတင်းတင်းကြောင်းနေပါလေဒီဖြစ်လာတယ်ဒါ Facebook ကြီးစုမกินဘူးလေ Facebook မှာပဲ sharing လုပ်ခဲ့တယ် Facebook ကပဲကိုကိုတိလာတယ်ဆိုတော့အဲ့လိုမျိုးပေါ့ဒါကတော့ဘယ်နေရာမစိုးကောင်းကျိုးဆိုဖြစ်ရှိတယ်ကိုသုံးတဲ့
ော် objective ပေါ့နော်ရည်ရွယ်ချက်ပေါ်မှာတော့မူတည်တာပေါ့ကောင်းတဲ့ဘက်ကသုံးနိုင်ကောင်းတဲ့ဘက်ပေါ့ဆိုတော့အဲ့လိုနဲ့ဒီညီမဟိုပေါ့နော်ဒီစာအရှိအရင်တခါတော့ရေးဘူးတယ်ကွာဒါ app web နဲ့ပတ်သက်ပြီးတော့ပေါ့နော်ဒါ app web မှာမဟုတ်ဘူးအခြားသောဒီ international site တွေလည်းရှိတယ်ပေါ့နော်ဒါကတော့ဒီ app web တို့ဘာလို့ဆိုတာကဒီ translator မှမဟုတ်ဘူးအခြားသောဟာတွေလည်းအများကြီးကွာ freelance တွေဝင်လုပ်လို့ရတယ်ပေါ့နော်ဆိုတော့အဲ့လိုဒီ app web တို့ဘာလို့အပါဝင်ပေါ့နော်ညီမဒီ international site တွေကိုဘယ်လိုချိတ်ပြီးသွားလဲပေါ့အဲ့လိုလုပ်နေရင်းနဲ့ကနေပြီးတော့အဲ့လိုပဲ freelance ရှာတဲ့ခါကျတော့ညီမ Google အရင်သုံးတယ်ပေါ့နော်အဲဘလို့အဲ့ Google ကိုဖြတ်ဟိုတတ်တမ်းများအင်္ဂလိပ်လိုလေးရှောက်ကြည့်ရရှာတဲ့ခါကျ website တွေကြာတာကြာလာခါကျ website တွေညီမ try ခဲ့တာတွေပါအများကြီးပဲပေါ့နော်ဒါပေမဲ့တချို့တော်တော်များများကဒီနိုင်ငံနဲ့ဒီနိုင်ငံမှာလုပ်လို့မရတဲ့အလုပ်တွေရှိတယ်အဲဒီနိုင်ငံနဲ့ဘယ်ပြောမလို့ဒီနိုင်ငံနဲ့ပတ်သက်တဲ့အလုပ်မရှိရရှိအဲ app work ကတော့အဆင်ပြေဆုံးပဲအပေါ်ကနောက်တစ်ခုရှိတယ်နောက်တစ်ခုကဒါမှအပေါ်လိုက်တော့အပေါ်လိုက်တော့ဒီပါလားပါလားပါလားမသိတခုအဖိုင်ပါဟုတ်တယ်ဖီဗာဖီဗာပါလားဖီဗာလားတစ်ခုရှိတယ်ဟုတ်တယ်အဖိုင် VERR အဲ့ဒါဒုတိယပေါ့နော်ဒုတိယလိုက်တယ်အပေါ်ကတော့အများဆုံးပဲအများကြီးရှိတယ် translator မြန်မာ translator များကိုထပ်ဦးတဲ့လူတွေလည်းရှိတယ်အများကြီးကိုကစလုပ်တဲ့အချိန်မှာသူများတွေက 1K ပဲဖြစ်နေတယ်ရှိတယ်နော်ကိုတက်ဆောရတဲ့အပေါ်ကအဲ့လိုမျိုးကနေအမှန်တော့အပေါ်ကိုစပစ်ခဲ့တာတော့မဟုတ်ဘူးအများကြီးပဲညီမ try ခဲ့ website တွေမှာအများကြီးပဲတို့ဒီမှာလမ်းကျုံလို့မေးတာပေါ့နော်အဲ့လို international project တွေကြာရင်ဒီမြန်မာ to english ကိုသွားတာလား english to မြန်မာကိုလား both လားဘယ်လိုဟာမျိုးတွေပြန်ပြီးတော့ဟောဖြစ်လဲများလဲရှိတယ်ဟိုဟာမြန်မာ to english to မြန်မာကတော့ပိုများတယ်ဒါပေမဲ့အစုံပဲရှိတယ်ရှိတာတော့ရှိတယ်ဒါပေမဲ့အဲ့ english to မြန်မာကတော့ပိုများမယ်ထင်တယ်ဘာလို့လဲဆိုတော့တချို့ခါတွေဆိုလို့ရှိရင်ကွာဟိုဘယ်လိုပြောမလဲ domestic worker တွေနဲ့ပတ်သက်ပြီးတော့ပြန်ပေးရရှိဥပမာကိုယ်နိုင်ငံအလုပ်သွားလုပ်တဲ့လူတွေအဲ့လိုမျိုးသူတို့နဲ့ပတ်သက်ပြီးတော့ဟိုသူတို့အလုပ်ကတည်းကတချို့ကျတော့ဟိုအောက်ရှေ့လူတန်းသားတွေဆိုတော့ဘာသာစကားနားမလည်ကြဘူး။နားမလည်ကြတော့သူတို့နဲ့ပတ်သက်ပြီးတော့ဘာသာပြန်ပေးရတာမျိုးရှိတယ်။ pamphlet တွေလည်းရှိတယ်။ပြီးလို့ရှိရင်သူတို့နိုင်ငံရဲ့အဲ့လိုမျိုးသူတို့ company စီးကနေမြန်မာအလုပ်သမားတွေနားလည်အောင်ပြန်ပေးရတယ်။ဟုတ်ဟုတ်တယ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 ်ကျွန်တော်ကြုံမှုတယ်ကျွန်တော်စီကိုလည်းအဲ့လိုမျိုးပေါ့သူ JD တွေကိုပြန်ခိုင်းတာ JD တွေကိုပြန်ခိုင်းတာအဲ့ဒါနဲ့ဒီဟာလေးကိုပေါ့နော်အဲ့လိုမျိုးပေါ့ဆိုဒီကသွားတဲ့လူဟာညီမခုနကပြောလို့တချို့တော့ဒီ basic worker တွေကြတော့သူတို့ဘာသာစကားကိုမသိဘူးဒါကိုတက်ဆိုင်နိုင်ငံအလိုက်ဘာသာစကားနဲ့သူတို့ပြန်ပြော okay ဆိုတော့အဲ့မှာညီမအဲ့ပေါ့နော်ဒီလမ်းကျုံလို့တက်ဆက်တယ်မေးလိုက်မယ်ဆိုအဲ့မှာတော့အများကြီးပဲညီမရေးခဲ့တယ်ဆိုတော့အဲ့လိုမျိုးလုပ်တဲ့အချိန်မှာဒီ payment ပေါ့နော်ဆိုတော့ payment ကကြတော့ကျွန်တော် local မှာတော့အခုထားပါတော့ဟိုတက်ဆိုင် mobile banking တွေပိုင်းနဲ့လွှဲကြတယ်ပေါ့နော်ဆိုတော့အဲ့ဒီအင်္ဂလကာ project တွေကိုကျွန်တော်တို့ကအဲ့ကိုလုတ်တဲ့အခါ payment ပုံစံကြတော့တို့ဘယ်လိုမျိုးပေးလဲ payment ပုံစံကဒီ app မှာဆိုရင် pay only ya ပေးတယ်ပြီးရင်ဟိုကဘာလဲ paper တော့ဒီ wire transfer ပေါ့တိုက်ရိုက်ဒီ bank ဟို bank ကိုယ့်ရဲ့ bank account ထဲတိုက်ရိုက်ထည့်ပေးလို့ရတာပေးတယ်ပြီးရင်တို့နိုင်ငံချင်းချင်းတို့ international US ချင်းချင်းじゃတို့ US ချင်းချင်းဥစ္စာချိတ်တဲ့ဥစ္စာရရှိအဲ့လောလောဆယ်သိရတော့အဲ့၄မျိုးတော့သိတယ်အဲ့ဒါပဲလည်းရှိရနေတူပါတယ်ဆိုတော့အဲ့မှာကြာတော့ကျွန်တော်တို့ဒီ international project တွေကြာတော့ပေါ့နော်ဒီမှာ process လေးပါဘာလို့ဆိုတော့ဒီ app တို့ဘာလို့မှာကဒီ translator မှပုံကတော့ဘယ်လို content writer တွေပဲဖြစ်ဖြစ် graphic designer တွေပဲဖြစ်ဖြစ်နောက်ဒီ programmer တွေလို့ကျွန်တော်သိသလောက်ပေါ့နော်ဟိုနေပဲအစုံကသူတွေရှိကြတယ်ပေါ့နော်ဆိုတော့သူတို့အခြားဒီဟာမှာအင်္ဂလိပ်ဘာသာစကားမဟုတ်ဘဲနဲ့ဒီ program ကိုနားထောင်နေတဲ့လူတွေလည်း freelance လုပ်ချင်တဲ့လူတွေအတွက်ဒါဘုံတူတာပေါ့နော်ဆိုတော့သူရဲ့ဒီ working process တွေပေါ့ဒါပါတော့သူတို့ဒီ job တခုကိုသူတို့ဘယ်လို announce လုပ်တယ်ကိုကဘယ်လို apply လုပ်ရတယ်သူတို့ဘယ်လို confirm လုပ်တယ်အဲ့ဒါလေးအကြံဉာဏ်လေးရှင်းပြပေးပါလားဟုတ် app work ကတော့လေဟို scam မရှိမဟုတ်ရှိတယ်ဒါပေမဲ့လောက်တာနားလည်သွားပြီဆိုလို့ရှင် scam လုပ်ဖို့ခံရလူထိုင်ရအောင်လုပ်လို့ရတယ်ညီမဆိုလို့ရှင်ပြော app work နဲ့ပတ်သက်ပြီးမေးပါကုန်ပြောပြမယ်တိတိလောက်အလိမ်မခံရအနည်းဆုံးကအလိမ်မခံရအောင်အလုပ်လုပ်လဲအောင်ပြောပြတချို့ကြတော့ဗာလဲဆိုတော့တချို့ client တွေလာတင်တယ်လာတင်တယ်အဲ့ဒီအလုပ်ကိုဆိုတော့နော်လာတင်တယ်လူလိမ်မြော့ခေါ်တာရှိတယ်ဥမာဘဲဒီဟာနဲ့ဒီလုံးနဲ့ပတ်သက်ပြီးဆက်သွယ်ခြင်းလို့ရှိရင်ဘယ် Telegram ကိုလာခဲ့ပါတော့ခေါ့အဲ့လိုမျိုးပြင်ပအဆက်သွယ်ရောက်ဝင်ဆိုမသွားနဲ့အဲ့ဒါ scam ပဲအဲ့လို Telegram လာခဲ့ပါတော့ဘာလို့ဆိုခေါ်တယ်အဲ့လိုမျိုးဆိုအဲ့ဘာလို့လဲဆိုတော့ app work မှာ chat box ရှိ app work က chat box ကနေတဆင့်သွားလို့ရတယ်ပြောလို့ရတယ်အလုပ်နဲ့ပတ်သက်ပြီးအဲ့ဒါတခုပြီးလို့ရှိရင်နောက်တစ်ခုကဘာကြည့်ရဆို client address ဆိုသူက payment verifying မလုပ်ရသေးဘူးဆက်လို့ရှိရင်သူကအဲ့လိုမျိုးဒီ ქვენ လေးနဲ့အဝိုင်းပုံစံလေးရှိရဲ့အဲ့ pay ဒီ client ရဲ့ပေးမှာပေါ့နော်အေးပေါ့ကျွန်တော်တို့ဒီအလွယ်ဆုံးပြောရတာ Facebook Blue Mark လို့မျိုးပဲသူ့မှာအမှောက်တစ်ခုရှိလိမ့်မယ်ပေါ့ Facebook မှာ Blue Mark လို့ပေါ့ဟာဟုတ်တယ်အဲ့လိုမျိုးအဲ့ဒါလေးအမှန်ချစ်ထားတော့မှ तू ကဒီဥစ္စာကိုဒီ app web နဲ့ तू ကငွေစင်းကိစ္စနဲ့ပတ်သက်ပြီးချိတ်ဆက်ထားရဲဆိုတာကိုကိုကသိနိုင်တယ်
အဲ့လိုမျိုးမှာအဲ့ဒီအမှန်ကြီးလေးမပါလို့ရှင်ကွအဲလောလောဆယ်အစ်စ်တော့မဟုတ်လို့ရှင်လေတခါမှလူဟိုအလုပ်ကိုဟိုင်းရမလုပ်ဘူးသေးပေါ့နော်လူဟိုင်းရမလုပ်ဘူးသေးရဲ့သူဖြစ်မယ်အဲ့တော့အဲ့လိုလူမျိုးကအခုမှအစ်စ်ဆိုလို့ရှင်လေမချက်ရသေးလို့ဖြစ်ကောင်းဖြစ်နိုင်တယ်တကယ်လို့ तू ကအလုပ်စကားပြောလာခဲ့ပြီဆိုပြောကြည့်ပြောကြည့် तू အလုပ်အပ်မဲ့ဘာညာဆိုလို့ရှင်โอเคလက်ခံမယ်ဒါပေမဲ့နင်အဲ့ observation ပြအောင်လုပ်ပေးဆိုကိုကတောင်းဆိုဟောโอเค observation ပြအောင်လုပ်ကိုကအရင်ဆုံးအလုပ်တွေပဲသွားမလုပ်နဲ့စပြီးတော့ဘာဖန်ပြအောင်လို့လုပ်ပြီးလို့ရှင် contract ဆက်လုပ် upward မှာပဲလုပ်ခိုင်းတာ contract ကိုစပြီးတော့ဒီမှာထားပါတော့ဒီ project ကိုကိုကတိပါတယ်ကိုကတော့ကြာကြာတိပါတယ်ဒီ project ကကိုဘယ်လောက်ယူမယ်ပြီးလို့ရှင်အချိန်ကာလအဖြစ်ဘယ်လောက်ဖြစ်မယ်ဆိုတော့အဲ့ contract ကိုတိသွားပြီဆိုလို့ရှင် client ဘက်ကနေ contract offer ပေးဒီအချိန်ဒီအချိန်ဒီ project offer ပေးလိုက်လို့ရှင် client offer ပေးလိုက်လို့ရှင်သူတို့ကအဲ့ဒီ payment လဲချိန် offer ပေးလို့ရှင် payment ချိန်ထားမှာပါလေသူတို့ကပေးလို့ရတယ်ပြီးလို့ရှင်သူကအဲ့လိုပေးလိုက်ပြီဆိုတာနဲ့သူတို့ကဒီကိုယ်ကိုရှင်းရမယ့်ပတ်စံကသူတို့ app ကိုကပေးလိုက်ရပြီဒါပေးလိုက်ပေါ့ app ကမှသူတို့သက်ဆိုင်ရာပတ်စံတစ်ခုယူပြီးတော့ဒီကိုပြန်ပေးမှာပြန်ပေးမှာအဲ့တော့ကိုယ်စီပဲမရောက်သေးရ app ကစီရောက်သွားပြီအဲ့တော့ကြောင့်မလို့ကိုကကိုအလုပ်ပြီးပြီဆိုပြီးတယ်ဆိုလို့ရှင်တော့ကိုကမရဘဲမနေတော့ဟုတ်ကဲ့ကိုကအလုပ်မပြီးရင်တော့တမျိုးပေါ့နော်အဲ့ခါကြာလို့ရှင်အလုပ်ရှင်ရနေ app ဘက်ကို complaint တက်မယ်သူဒီလူကတော့အလုပ်မပြီးတလိုင်းမှမပြီးဘူးပေါ့ဟမ်အဲ့မပြီးဘူးဆိုလို့ရှင်ဒါ app ဘက်ကနေတစ်ခုခုဆုံးဖြတ်ပြီးတော့ဒီ suspend လောက်တာတို့ပါတို့လုံးမယ်ပေါ့နော်အဲတကယ်လို့ကိုကအလုပ်ပြီးမြောက်တယ်ဘာညာဆိုလို့ရှင် contract စထားရတဲ့ဒါနဲ့ကိုလည်းအလုပ်ကိုအချိန်မီပြီးရတဲ့ဒါနဲ့ဆိုလို့ရှင်ကိုဘက်ကကို approve လုပ်ပေးဦးဆိုတာမှာနှစ်ပတ်ကြာရင်သူက auto approve ဖြစ်တယ်ဟုတ်ကဲ့ app ကကြာတော့ auto approve ဖြစ်တယ်အဓိကဒီသူတို့ဒီ app ထဲမှာသူတို့အလုပ်တွေခေါ်ထားမယ်ဆိုခေါ်ထားတော့ညီမတို့ကဒီကိုသူတို့နဲ့စပြီးတော့ဒီဟာကို apply လုပ်တော့မယ်ဆိုရင်ဒီ app ထဲမှာပဲ connect လုပ်ရတာမဟုတ်သူတို့သက်ဆိုင်ရာ email ကိုပေါ်လာလားဘယ်လိုမျိုးပါဖြစ်လဲတချို့တွေကြတော့ရှိရဲ့ email နဲ့သွားတဲ့အဲ client နေလည်းရှိရဲ့အဲ့လိုမျိုးတော့သူတို့ကြတော့ official အဲ့လိုမျိုးတော့ဒီ app ကကြတော့သူတို့ကဒီ contact log ရုံတက်တက်ပဲတကယ် official email ဟိုအလုံးနဲ့ပတ်သက်တဲ့ဥစ္စာတွေကြတော့ email ကနေပို့တာမျိုးရှိရဲ့ဒါပေမဲ့သူတို့ကဟို contract ချုပ်တာပါညာတော့ဟိုဘက်မှာပဲသွားလုပ်တယ်အဲ့လိုမျိုးတွေကြတော့ဟိုအဲ့လိုမျိုးကြလည်းယုံကြည်ရတယ်ကိုလည်းလောက်လာတာလည်းကြားဆိုတော့သိရပေါ့ပြီးတော့ sense တစ်ခုဖြစ်သွားတယ်ဆရာရယ်လုံနေကြဆိုတော့ဒီဟာလိန်ညာလားဘာလားဆိုတော့ဘယ်လိုပြောလဲဟုတ်တယ်ဘာလို့ sense ကလည်း scam နေရလဲနေရာတိုင်းမှာရှိတာဆိုတော့လေဥပမာခုနောက်ပိုင်းဆိုရင်တော့မှာဟာ local မှာတော့ကြားလိုက်ရတယ် scam နဲ့ပတ်သက်တဲ့ပြဿနာနောက်ဆုံးအနေဆုံးအဆင့်ဥပမာအုံနောက်ဖောက်စားတာတို့ဘာလို့ပေါ့နော်အဲ့လိုအဲ့လိုမျိုးလေးရှိတာဆိုတော့အဓိကကတော့ဒီဟာပေါ့လေခုနပြောလို့ဒီ app မှာကိုယ့်ရဲ့ဒီ profile တစ်ခုရှိရမယ်ပေါ့နော်ကျွန်တော် Facebook မှာ account ဆောက်တယ်လို့ app မှာ profile တစ်ခုရှိရမယ်နောက်ပြီးတော့ကိုကျွမ်းကျင်တဲ့ skill တစ်ခုရှိရမယ်ဒါကတော့ကျွန်တော်တို့ဒီ translation နဲ့ပတ်သက်လို့မှာမဟုတ်ဘူးကိုက graphic designer ပဲဖြစ်ဖြစ်နော် programmer ပဲဖြစ်ဖြစ် anyway ပေါ့လုပ်တရတော့အများကြီးပဲတော်တော်များတယ်စုံတယ်အစုံပလုံးနေပဲပေါ့နော်ဆိုတော့အဲ့ဒီထဲမှာကိုက profile ရှိမယ်ဆိုတော့ဒီအဲ့မှာနောက်တစ်ခုကျွန်တော်သိထားတာကညီမတို့ဒီခုနကပြော 10K လို့မှာပြောနေညီမတို့ပြီးထားတဲ့ project တွေကညီမတို့ရဲ့ profile မှာဒီဘယ်လိုပြောမလဲဟို budget တက်တဲ့သဘောမျိုးဘယ်လိုပြောမလဲအဲ့လိုမျိုးသူရှိတယ်ဟုတ်ဟိုလုတ်ဖူးလုတ်ပြီးရဲ့ဟုတ်တယ်ဟိုကဘလောက်ဟိုကဖြစ်တယ်ဆို total ဘလောက်ရှိရဲ့ဆိုတာသူကသူ app ကတွတ်တွတ်သွားအဲ project ဘယ်တစ်ခုလုတ်ပြီးသွားပြီပေါ့နော်လုတ်ပြီးသွားတယ်လုတ်ပြီးသွားတယ်ဆိုတော့ဒါပေမဲ့ဟိုဘယ်လိုပြော contract ကအမလုတ်လဲရတယ်ကိုကပြီးသွားပြီတချို့ကြတော့ဟိုတချို့ client နေဆိုလို့ရင်တသက်လုံးမပြီးတချို့ client ဆိုလို့ရင်သူကအဲ့လိုမျိုး milestone တွေဖြည့်သွားတာအမှန်တော့နောက်10ရက်လောက်နေတော့တခုပေါ်ဆိုအဲ့ project မှာပဲ milestone 1 2 3 4ဆိုထည့်ပြီးတော့သူကအဲ့လိုပတ်စံတွေထည့်ထည့်ပေးသွားတဲ့ခါကျအဲ့ project ကမပြီးဘူးအဲ့လိုမပြီးပဲလဲရှိတယ်ဒါပေမဲ့တချို့ project တွေကလည်းဟိုဟာပါလဲဆက်တော့မလုပ်ဖြစ်ဘူးတခါပဲလုပ်ဖြစ်တယ် client အမ်လုပ်သွားပြီးအမ်လုပ်မသွားတဲ့ဥစ္စာမျိုးတွေဆိုလို့ရှင်လည်းအဲ့လို pending in progress ဆိုပြီးတော့ပြနေတာမျိုးတွေရှိဟောအဲ့ပေါ့အဲ့ဒါပြဿနာတော့မရှိဘူးကိုကပတ်စံရတယ်ဒါကတော့အဓိကကတော့ဘယ်လိုပြောမလဲဟိုကျွန်တော်ထင်တာပေါ့နော်ကျွန်တော်ကဒါအလုံးရှင်ဘက်ကကြီးကြည့်လိုက်တာပေါ့နော်တကူရွေးမဲ့လူတယောက်ရဲ့ဘယ်လိုပြောမလဲ profile ကိုကြည့်လိုက်တဲ့အခါသူဒီလုတ်ဖူးတယ်မဟုတ်ကျွန်တော်တို့ထားပါတော့အလုတ်ခန့် experience တွေကြည့်တယ်လို့မျိုးပေါ့နော်သူဒီအေးဒီ app one နဲ့ပတ်သက်ပြီးတော့ဘယ်နှခု project ဘယ်နှခုတောင်လုတ်ထားတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဘာပြောပြောဒါမျိုးပေါ့နော်ကျွန်တော် profile တစ်ခုစောက်ထားမယ်အဲကိုလည်းလုတ်ထားမယ်ဆိုလို့ရှင်လား app one ကလည်းဟိုမကောင်းခုနောက်ပိုင်းမှာတော့ပြင်လင်းပြောရင်ဘယ်ရမှာတော့တိတ်မကောင်းတော့ပေါ့နော်မကောင်းတော့ဘူးဆိုပေမဲ့လို့လည်းသူ့ဟာလေးနဲ့သူတော့ဟိုလဲပက်နေသေးတဲ့သဘောတရားမှာရှိအဓိကတော့ကျွန်တော်ထင်တယ် payment ပြဿနာတွေဘောနော်အဲ့လိုမျိုးဘောနော် banking case တွေဒါမျိုးလေးတော့ရှိမယ်ပေါ့ဒါတွေကတော့ထားလိုက်ပါတော့ anyway ဆိုတော့ဒါကတော့ဟိုဆိုရင်ဒီညီမလို့ပေါ့နော်ဘာသာပြန်မှမဟုတ်ဘဲနဲ့ခုနပြောလို့ဒီပေါ့အခြားသက်ဆိုင်ရာကိုကျွမ်းကျင်ရာတစ်ခုခုနဲ့ app မှာလုပ်မယ်ဆိုလို့ရှိရင်ညီမအနေနဲ့ဘလို့အကြံပေးခြင်းလဲပေါ့နော်ဒီလိုထင်ထားရုံနဲ့ပဲအဲတူဟာသူရလာလားဒါမှမဟုတ်ကိုကဆိုကြပါသူအချိန်ပေးပြီးစောင့်ကြည့်ရလားဒီ project ကိုဟိုအလုပ်တွေဘလို့ဝင် try ကြည့်ရတာလဲအဲ့လိုမျိုးတနေ beginner တွေအတွက်တနေပြောပြပေးပါလား
upward ပေါ်မှာပြောတာလားအဲ upward ပေါ်မှာပေါ့အဓိကတော့ for example upward ကိုပဲထားလိုက်ကြပါဆိုဟုတ်upward ကတော့ဟိုအချိန်ပြည့်ကိုညီမဆော့ဆော့လောက်ချင်တော့အချိန်ပြည့်ညီပါကိုထိုင်ကြည့်ဘယ်အချိန်အလုပ်တက်လာမလဲဆိုပြီးတော့အဲ refresh ရဲ့ထိုင်ချိန်ဘာလို့ဆိုညီမတို့ကအစ်စ်ဖြစ်တဲ့အတွက်ကြောင့်မလို့ကိုယ်က offer လာမှာမဟုတ်ဟုတ် okay ဘာလို့ဆိုကိုယ်ကဟို profile ကတကယ်ကောင်းကောင်းမွန်မွန်တိဆောက်ထားရပေါ့နော်တိဆောက်ထားရဆိုမှလည်းကိုယ့်ရဲ့ဟို history ကိုကြည့်ရချိန်မှာအလုပ်ကတော့မရှိသေးဘူးဟုတ်တယ်ကုနာဆရာပြောတဲ့ကိစ္စကအစ်စ်သမားဆိုတော့တုံတောင်ဆိုရင်မအပ်ဘူးနောက်တော့ကိုယ်ကလုံနေကြလူနေပဲလုံကြတယ်ဟုတ်တယ်တော့တော့အစ်စ်နဲ့မတော်မလို့တော်မလို့ကြအဲ့ခါကျတော့ကိုကပြီးတော့မြန်မာ project ကလည်းနေတဲ့ခါကျတော့လာပြီဆိုလို့ရှိရင်လည်းဘူးမှမရှိဘူးဆိုတော့မှရှိကြသေးရတယ်ပြီးတဲ့ခါကျတော့ကိုကအဲ့လိုမျိုးလူဓာတ်ထဲမှာမှ experience ရှိရသူတွေဓာတ်ထဲမှာကိုက window ရဆိုတော့လေပို့ပြီးတော့ outside ထုတ်ခဲ့ရတယ်အလုံးမဟုတ်သေးဘူးเนาะဒါအလုံးရှာဖို့အတွက်ကိုပဲရှိသေးတယ် outside ထုတ်ရတယ်ဆိုတော့ပြီးတဲ့ခါကျသူ upward ကဘာတလကို point သဘောမျိုးက corner လို့ခေါ်တယ်သူတို့စီမှာ20လား30လားအဲ့လောက်ပဲပြီးရအဲ့ဒီဥစ္စာနဲ့အလောက်ရှာရအဲ့ point လေးတုံး corner လေးတုံးပြ corner လေးတုံးလောက်ရှာတော့ project အသေးဆုံးနှစ်ခုအလတ်ဆိုရင်၄ခုအကြီးဆိုရင်၆ခုအခုဆိုတက်သွားပြီအရင်တော့ဆို၆ခုအများအားလုံးပဲခုနောက်ပိုင်းကျတော့၈ခု၁၀ခုအဲ့လိုမျိုးတွေကပေးရတုံးရပေါ့နော်ကဲအဲ့ကိုက၁၀ခု free ရပေါ့နော်တလောက်၁၀ခုလား20လားမသိတော့ဆရာမေ့သွားပြန်ဟုတ်ပါတော့အဲ့ကုန်သွားပြီဆိုလို့ရှိရင်ကိုကနောက်တလဆောက်ဆက်လျှောက်လို့မရရှောက်မယ်ဆိုရင်အဲ့လိုမျိုးသူတို့ဗဒီအလုပ်ရှောက်မယ်ဆိုရင်ဒီ point corner ဘယ်နှစ်ခုတုံးရမယ်ဆိုဘေးနားမှာအောက်စာလေးပါတယ်အဲကိုကကြည့်ပြီးတော့ဒီအလုပ်က scanner ပါလားကြည့်ရမှာကို corner လေးလည်းကုံသွားမှာဆိုရတာဟုတ်သူကကကြတော့အဲ့လိုမျိုးရှောက်ရှင်နိုင်တဲ့ရှောက်လို့မရအောင်အဲကို corner လေးနဲ့ချိန်ပြီးတော့ project လေးလိုက်ရှောက်အဲ့ခါကျတော့ကုံသွားဆိုရင်နောက်တစ်လဆောက်မဆောက်နိုင်လို့ရှင်သူတို့ဝယ်လို့ရတယ်ဟောအဲ့ပေါ့ဒါကတော့သူကကျွန်တော် credit ဝယ်တဲ့ပုံစံဝယ်လို့ရအဲ့လိုမျိုးကိုမဆောက်နိုင်ဝယ်ပြီးရဝယ်လို့ရတယ်ဆိုတော့အဲ့ဒါလေးနဲ့ချိန်ပြညီမတော့တခါမှမဝယ်ဟိုခါမှမဝယ်ဆိုတော့ဟိုလိုပေါ့ဒီအလုပ်ရပြီးရနောက်ပိုင်းတော့ဝယ်တယ်ကိုဟိုဟာဖြစ်အောင်လို့ဒီ connect လုပ်တဲ့ဥစ္စာနှစ်ချိန်လားသုံးချိန်လားပဲဝယ်ကွနောက်ပိုင်းကျမဝယ်နောက်ပိုင်းကျအဲ့လိုမျိုးကနောက်ပိုင်းကျညီမကျတော့ရှောက်စရာမလိုတော့စရာ तू client နဲ့ तू က client offer ပေးဆို connect မကုန်ဘူးဟုတ်တယ် client offer ပေးဆိုကိုကရှောက်တယ်ဆိုရင် connect ကုန်တယ် client offer ပေးရဆိုရင် connect မကုန်မကုန်တဲ့ခါကျညီမလာတိုင်းစုသွားအခါကျတော့ညီမအခု connect ကများပြီးတော့များနေပြီအဲ့တော့တလောက်ဘလောက်ပြီးလဲလဲမသိတော့အစ်စ်တွေကြတော့မလောက်ဘူးအဲ့လိုမျိုးရှောက်ရှင်တဲ့ဥစ္စာများခါကြတော့မလောက်ဘူးအဲ့လိုမျိုးဟိုဖြစ်တယ်ဆိုတော့ translation နဲ့သွားတယ်ဆိုတော့မှအဲ့မှာ project ကနေဥမာဆို graphic designer တို့ video editor ဆိုလို့ရှင်နိုင်ငံပေါင်းစုံအလုပ်လုပ်လို့ရတယ်ဆရာရဲ့ဟုတ်ဟုတ်သူကဒီလိုမျိုးဟိုဖြစ်တယ်ဘာလို့ဆိုတော့ translation က limited ဖြစ်တယ်လေကိုကဒီမြန်မာနဲ့ပတ်သက်ပြီးတော့ပဲလရတာဆိုတော့မြန်မာသူ english တော်မလား english သူမြန်မာတော်မလားအဲ့လိုမျိုးเนี่ยปัดตัดไปแล้วค่ะจ้ะတော့ project เนี่ยအဲ့လိုမျိုး graphic designer အဲ့လို international လုပ်လို့ရအလုပ်မျိုးတွေကြတော့ပို့ပြအများ graphic designer တော့ video editor တမားလို့ရှင်ဟုတ်တော့ဒီပါပေါ့ဒီ app ရေးတဲ့လူတွေ website လုပ်တယ်အဲ့ program အဲ့လို developer ဟာကျွန်တော်တခါသွားကြည့်ရ application ပေါ့เนาะလုပ်မယ် local မှာလည်းလုပ်တဲ့လူတွေရှိရပေါ့เนาะအဲ့ဒါမဲ့အဲ့မှာလည်းဒီ app တို့ပါဆိုတော့ကျွန်တော်ကြားဘူးတာပေါ့เนาะဒီfreelancer scam လောက်တာပေါ့เนาะပြောချင်တာ app တစ်ခုလက်ခံလိုက်တယ်ဟွာတက်တာတယ်ပေါ့เนาะထားပါတော့ဒေါ်လာပုံမှန်50လောက်ရှိသူအမအစိတ်နဲ့လုတ်ပေးမယ်တော့အများကြီးပဲ15ကျပ်နဲ့လုတ်ပေးမယ်ကျွန်တော်အခုညီမအလွယ်ပြောရင် freelance group ထဲမှာဘာသာလေးပြန်ကျင်လို့သုံးမျက်နှာရှိတယ်ဘယ်လောက်ပေးရမလို့သူများ1000 5000အဲ့လိုပေါ့เนาะ2000အဲ့လိုပုံစံမျိုးကွာသူတို့ကအဲ့မှာလဲကျွန်တော်တို့စီက तू ကမပေးဘူးလားဆိုတော့ project ကိုတော့ပြီးတယ် project ပြီးတဲ့ကြောင် client ဘက်ကပတ်စံတယ်ဒါပေမဲ့ဘယ်လိုပြောမလဲရလာတဲ့ app ကကွာဟိုခစ်စကားပြန်ဝဲဆွဲနေရဟောတည်ရလားအဲ့လိုဟိုဖြစ်တလို့ကြီးလောက်ထားတာအဲ့လိုမျိုး scam တွေရှိတယ်လို့ပေါ့နော်ဒါဆရာလည်းနည်းနည်းဟိုရှောက်ဖက်ကြည့်တဲ့အခါကျတော့တွေ့တာပေါ့နော်ဆိုတော့အဲ့လိုမျိုးလေးဒီဟိုဟာတွေကလည်းဒေါကရလာတော့ကျွန်တော်တို့ရန်ကုန်မှာဆိုဘာနဲ့သွားတူနေမှာဆိုဟိုခီးတဲ့တက်စီမောင်းတဲ့လူကိုမယုံတက်စီမောင်းတဲ့လူကခီးတဲ့ကိုမယုံတဲ့လူမျိုးပေါ့နော်နေရာတိုင်းမှာတော့အဲ့လို case တွေတော့ရှိတာပေါ့ဆိုတော့အဓိကကတော့ညီမခုနပြောသလိုကိုကဒီမှာစပြီးတော့လုံးချင်တယ်ဆိုအချိန်လေးပေးပြီးတော့ကိုကစောင့်ကြည့်ပေါ့နော်ခုနပြောရဲဒီအလုပ်တွေလာလို့ရှိရင်ကိုကကိုနဲ့ကြိုက်မယ်ဟာဆိုရှောက်ကြည့်အဲအဲ့လိုမျိုးကိုကကိုရဲ့ဒီဘယ်လိုပြောမလဲ reset ကို client ကကြိုက်တယ် okay ဝါပြီဆိုရင်တော့ offer ကတော့မှန်တော့မှာဒါလည်းဒါတော့ဘယ်နေရာမှာမဆိုထုံးစံမှာပဲကျွန်တော်တို့ wine နေစတင်တော့လည်းဒီတိုင်းပဲကိုတင်တာကိုဆင်ပြီးတယ်ဆိုရင် wine နေဆက်ရသွားတာပဲမပြေဘူးဆိုရင်တိုင်ပတ်တာပဲဒါတော့ဒါကလုံးဝ very basic ဖြစ်တယ်ကွာဘယ်နေရာမှာမဆိုဈေးပဲရောင်းရောင်းစားပဲတင်ကိုရဲ့ reset ကောင်းနေပြီဆိုရင်တော့ဟိုတွတ်နေသူပုံမှန်ရေရှည်လေးว่าผิดตัวอ่ะปะเนาะมาโหดาแลนจုံโหลเปียวอ่ะแล้วภิญจนสารีสะตินตรงอ่ะตินเนนี่พ่นลงมาแล้วดีกว่าเว้ยปะเนาะไอ้กองอ่ะบล็อกแต่โหลตินเนนจ้องพ่นมาหมดโหลเลยรู้บารู้ญาติรู้เปียวจ๋าปะแต่แม้อะคู่เอเยซีโซลูชั่นกว่า
2023ကစား17နှစ်ရှိသွားပြီပေါ့17နှစ်ဆိုတာမကြဘူးဆိုရင်တော့မနေတော့မနေတော့ကွာ17နှစ်ဆိုတဲ့တက်တန်းတစ်ခုကကျွန်တော်သာခုနပြောလို့ရိုက်စားလုပ်မယ်ဆိုရင်3နှစ်တောင်ခံမှာမဟုတ်ဘူးဆိုဒီခေတ်ကြီးမှာ digital footprint ကပိုတော့မှဟိုဖြစ်တည်ရခုနတော့ကျွန်တော်တို့ record မှာဖမ်းခင်ပြောခဲ့တယ်လို့ပေါ့နော် digital ဒီခေတ်ကြီးထဲမှာ digital footprint တွေကကျွန်တော်တို့ချန်ခဲ့တယ်အခုလို video တွေပြောခဲ့တဲ့စကားတွေစားတွေဆိုတော့ဒါတွေကတကူးကူမတော်တဆမှားဝိုင်းလေကျွန်တော်တို့အတွက်ဟို effect ကြီးတယ်လို့ကျွန်တော်တို့ရဲ့အဲအကျိုးရှိမှုပေါ့နော်ညီမပြောတဲ့ဟာအကျိုးရှိရင်လည်းဟောဒီဟာလေးကတစ်ဆင့်တွေ့ပြီးတော့အမအေးဒီလိုမေးချင်လို့ဒါမှမဟုတ်အမအေးထပ်ပြီးတော့ project လေးလက်ခံစသဖြင့်ဒါကျွန်တော်တို့ဒီဒီကြီးကြီးမှဆိုရင်ကွာလုံးဝကျန်ခဲ့တယ်ကျွန်တော်တို့ရဲ့ပြောခဲ့တဲ့စကားတွေဘာမှမလားစာတွေအကုန်လုံးကကျန်နေခဲ့ပေါ့ဆိုတော့ဒါပြပြောဒီ freelance လုပ်ချင်တဲ့လူတွေအနေနဲ့တော့ဒါလေးကတော်လေးထောက်ကူပြုလိမ့်မယ်အဲကျွန်တော်လည်းအဲ့လိုကြားဘူးနားဘာဆိုတော့ like ကြည့်ကြည့်ရယ်ပေါ့နော် like ကြည့်ကြည့်တော့တွေ့တယ်အဲ့လိုမျိုးလေးတွေ့ဒါပါပြပြောဟွာဖြစ်တယ်ပေါ့ဆိုတော့ဒီအဲ့လို international project တွေလုပ်တဲ့အချိန်မှာဟောဒီ local နဲ့အဲဟို active client တွေကနိုင်ငံခြား client တွေလည်းရှိတဲ့အခါကျတော့အဲ့ဒီမှာကဘယ်လိုအခက်အခဲတွေရှိမလဲဘယ်လို challenge တွေရှိမလဲပေါ့